အားလုံးပဲမင်္ဂလာပါပဲဆေးရှော့မြန်မာကနေပြီးတော့ပြန်လဲချုပ်ဆွလိုက်ပါတယ်ဒီတစ်ခေါက်ဗီဒီယိုမှာတော့ Photoshop က Brush 2အကြောင်းလေးကိုတေးစိပြပြပေးတော့မှာဖြစ်ပါတယ်โอเคဗီဒီယိုလေးစလိုက်အောင် Photoshop မှာပါတဲ့ Brush 2က Mystery 2တစ်ခုဖြစ်တယ်ပေါ့နော်အဲ့အဓိကကတော့ Painter တွေနဲ့ Digital Artist တွေအဓိကတုံးတဲ့ တစ်ခုဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ Brush Site တွေ Brush ပုံစံအမျိုးမျိုးတွေကိုဒီရဲ့ Brush 2မှာတုံးနိုင်ပါတယ် Brush ပုံစံနဲ့ Brush Shape တွေကိုကိုယ်တိုင်ဖန်တီးလို့ရလို့အပြင်ကနေပြီးတော့ download လုပ်ပြီးတော့ Photoshop မှာလာတုံးလိုက်ရပါတယ်။ကျွန်တော်ကတော့အခု video မှာ Brush 2ကို basic ပိုင်းအတွက်ပြောပြပြီးတော့မှာဖြစ်ပါတယ်။ Brush 2ရဲ့ basic အပိုင်းမှာဘယ်ရဲ့အကြောင်းအရာတွေရှင်းပြပေးမလဲဆိုတော့ option bar ကအကြောင်းအရာတွေဖြစ်တဲ့ opacity နဲ့ fill အကြောင်းအရာတွေပါမယ်ပြီးရင် brush size နဲ့ hardness အကြောင်းတွေပါပါမယ်။ပထမဆုံးအနေနဲ့ Brush 2ရဲ့ shortcut key က B ဖြစ်ပါတယ်။ Brush ဆိုတဲ့နာမည်ရဲ့အရှိဆုံး shortcut key ကိုယူထားတဲ့အတွက်ကြောင့်မလို့shortcut key အနေနဲ့မှတ်ရတော့လွယ်ပါတယ်အတူရဲ့အလုပ်လုပ်ပုံကတော့ရုပ်ရှင်ပါတယ်အမ် click လေးနှိပ်ပြီးတော့ color တွေကိုချိန်တာဖြစ်ပါတယ် foreground ကနေပြီးတော့ color ကိုတုံးပြပြီးတော့ကိုလိုလိုဆွဲလို့ရပါတယ်ဒီနေရာမှာကျွန်တော်က brush size အကြောင်းပြောပြပြီးတော့မှာဖြစ်ပါတယ်ကျွန်တော်တို့က brush size အရွယ်အစားကို shortcut key နဲ့လည်းချိန်လို့ပြောင်းလို့ရတယ်လို့ option bar ကနေပြီးတော့လည်းဒီရဲ့နံပါတ်အတိအကျနဲ့ရွေးပြီးတော့ပြောင်းလိုက်ရပါတယ် brush size ကို shortcut key နဲ့ပြောင်းနေတဲ့ဆိုရင်တော့ keyboard ပေါ်မှာရှိတဲ့ B ရဲ့ B ကနေပြီးတော့ square bracket နဲ့ brush size ကိုအကြည့်ကြည့်ပြောင်းလို့ရပါတယ်ကျွန်တော်တို့ကဒီ square bracket ဖြစ်တဲ့4000ကွင်အဖွင့်ကိုနှိပ်လိုက်မယ်ဆိုရင် brush ရဲ့ size ကတေးသွားပြီးတော့4000ကွင်အပိတ်ကိုနှိပ်လိုက်မယ်ဆိုရင် brush ရဲ့ size ကအကြည့်ဘက်ကိုပြောင်းတော့မှဖြစ်ပါတယ် okay ဒီလောက်ဆိုရင် brush ရဲ့ size ကို shortcut key အနေနဲ့ပြောင်းတတ်မယ်လို့ထင်ပါတယ်အဲနောက်တစ် shortcut key သုံးတဲ့နေ့ရှိပါသေးတယ်တော်တော်လေးလဲလွယ်ပြီးတော့အသုံးများတဲ့နေ့ဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ brush size ကိုအသေးကြီးလုပ်ဖို့အတွက် keyboard ပေါ်က alter key ကိုဖိထားပါမယ်ပြီးရင်ကျွန်တော်တို့က mouse ရဲ့ right click ကိုဖိထားပါမယ်အဲ့လိုဖိထားပြီးဆိုရင်ကျွန်တော်တို့ရဲ့ brush ပုံစံကအနီအောင်ပြောင်းတော့တာကိုမြင်မှာဖြစ်ပါတယ်အဲ့လိုအနီအောင်ပြောင်းသွားပြီးဆိုရင်ကျွန်တော်တို့က mouse ကိုဘယ်ညာရွှေ့လိုက်ခြင်းအပြင်ကျွန်တော်တို့ရဲ့ brush size ကလိုလိုပြောင်းလို့ရတာဖြစ်ပါတယ်ကျွန်တော်ပြန်ပြောပြပါမယ် keyboard က alter ကိုဖိမယ်ပြီးရင် mouse က right click ကိုဖိထားလိုက်မယ်ဆိုရင်brush ရဲ့ပုံစံကအနီအောင်ပြောင်းတော့ပါမယ်။အဲလိုပြောင်းသွားပြီဆိုရင် mouse ကိုဘယ်ဘက်ကိုရွှေ့လိုက်တာနဲ့ brush ရဲ့ size ကတေးသွားပြီးတော့ညာဘက်ကိုရွှေ့လိုက်မယ်ဆိုရင် brush ရဲ့ size ကကြီးသွားတာကိုတွေ့ရမှာဖြစ်ပါတယ်။အဲဒါကတော့ကျွန်တော်တို့ Photoshop မှာ brush size ကိုအလွယ်နည်းနဲ့ပြောင်းတဲ့ပုံစံဖြစ်ပါတယ်။ဒီလောက်ဆိုရင် brush size ကိုလွယ်လွယ်ကူကူနဲ့ပြောင်းတတ်မယ်လို့ထင်ပါတယ်။နောက်တစ်ခုကတော့ကျွန်တော်ပြောပြမယ့်အကြောင်းက brush တစ်ခုရဲ့ hardness အကြောင်းပဲဖြစ်ပါတယ်။ hardness ဆိုတာကတော့ brush ရဲ့မကြိုးမှုတန်ဖိုးပေါ့နော်။hardness ရဲ့တန်ဖိုးကိုကျွန်တော်က 100% ထားပြီးတော့ brush ကိုဆွဲမယ်ဆိုရင် brush ရဲ့ shape အတိုင်းပဲအပြည့်ပေါ်တယ်ပေါ့နော်ကျွန်တော်က hardness ကို 0% လောက်ထားပြီးတော့ brush ကိုဆွဲမယ်ဆိုရင်ဆွဲလိုက်တဲ့ဟာကတိတ်ပြီးတော့ပေးနာရအောင်မထင်တော့ဘူးပေါ့နော်ခဲပြည့်ဆွဲတဲ့ပုံစံမျိုးဆိုရင်ခဲရအောင်ပပလေးကန်ပြီးတော့ဆွဲတဲ့ပုံစံဖြစ်ပါတယ် hardness ကိုကျွန်တော်တို့ကကိုလိုချင်တဲ့တန်ဖိုးကိုလိုလိုချိန်ပြီးတော့အတုံးပြုလို့ရပါတယ် hardness မှာလည်းတူရဲ့တန်ဖိုးအနည်းအများကိုချိန်ဖို့အတွက် shortcut key ရှိပါတယ်အခုအဲ့ဒါလေခုနစိုက်ပြောင်းလို့ပါပဲ keyboard က alter key ကိုဖိမယ် mouse က right click ကိုဖိထားမယ်အဲ့လိုဖိထားလို့ရှိရင် brush ရဲ့ shape ကအနည်းအောင်ပြောင်းတော့ပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ hardness အနည်းများလောက်ဖို့အတွက် mouse ကိုအပေါ်အောက်ကိုရွှေ့ပြီးတော့ပြောင်းလို့ရပါတယ် mouse ကိုအပေါ်ရွှေ့မယ်ဆိုရင် hardness တန်ဖိုးနည်းပြီးတော့အောက်ကိုရွှေ့မယ်ဆိုရင် hardness တန်ဖိုးများသွားမှာဖြစ်ပါတယ် brush size ကိုပြောင်းဖို့အတွက် mouse ကိုဘယ်ညာရွှေ့ပြီးတော့ brush ရဲ့ hardness ကိုပြောင်းဖို့အတွက်ဆိုရင် mouse ကိုအပေါ်အောက်ကိုရွှေ့ပြီးပြောင်းပါမယ် okay ဒီလောက်ဆိုရင် hardness နဲ့size ကိုဘယ်လိုပြောင်းရမလဲဆိုတော့တိတော့ဘယ်လိုထင်ပါတယ်နောက်တစ်ခုအနေနဲ့ brush ရဲ့ opacity နဲ့ flow အကြောင်းကိုပြပြပေးတော့ပါမယ် opacity နဲ့ flow ကရိုးရှင်းရှင်းပါပဲ opacity ကတော့ brush color ရဲ့အရောင်ဖုံးအုပ်မှုတန်ဖိုးဖြစ်တယ်ပေါ့နော်ကျွန်တော်တို့ကအရောင်တစ်ခုကိုအမြင့်ဆုံးထားထားပြီးမယ်အဲ့ဒီအရောင် color ရဲ့တန်ဖိုး 10% လောက်ပဲအသုံးပြုချင်တယ်ဆိုရင် opacity ရဲ့တန်ဖိုးကို 10% လောက်ထပ်ပြီးထားပေးရပါမယ်အဲ့လိုထားလိုက်တော့ဒီရဲ့ color ရဲ့ဖုံးအုပ်မှုတန်ဖိုးက 10% လောက်ပဲရှိအောင်တွေ့ရမှာဖြစ်ပါတယ်အဲ့ဒီ opacity 10% ရှိတဲ့ color ပေါ်မှာနောက်ထပ် opacity 10% လောက်ရှိတဲ့ color ထပ်တင်လိုက်မယ်ဆိုရင်ဒီရဲ့ color က opacity 20% လောက်ဖြစ်တော့ပါလိမ့်မယ်။ Okay ဒါကတော့ opacity ရဲ့အကြောင်းပဲဖြစ်ပါတယ်။နောက်သူ့ရဲ့ base က flow ကတော့ brush ရဲ့ season ပုံစံဖြစ်ပါတယ်။သူ့ကိုလည်းတန်ဖိုးအနည်းများချိန်ပြီးတော့အတုံးပြုလို့ရပါတယ်။ဒီနေရာမှာကျွန်တော်ပြောမိအပိုင်းက opacity နဲ့ flow ရဲ့အတုံးပြုပုံကိုအခြားချက်ကိုပြောပြမှာဖြစ်ပါတယ်။သူတို့နှစ်ခုပါရီကွာချလဲဆိုတော့ opacity က color ကိုကန့်တတ်တာဖြစ်တဲ့အတွက်ကြောင့်မလို့ color ချိန်ဖို့အတွက် 15% လောက်ပဲတုံးမယ်ဆိုရင်တစ်ခါချိန်လိုက်တိုင်း 15% လောက်ပဲတော့မယ်။နောက်ထပ်သူ့အပေါ်မှာထပ်ပြီးတော့ဆွဲလိုက်မယ်ဆိုရင်သူကန့်တတ်ထားတာထက်ကိုကျော်ပြီးတော့ color ကမတက်ရောက်ပါဘူး။
ဒီလိုတက်ရောက်ချင်တယ်ဆိုရင်နောက်ထပ် clip နှိပ်ပြီးတော့ပြန်ဆွဲရပါမယ်ဒါ opacity ရဲ့တွေ့ထူးခြားချက်လေးပေါ့နော် flow မှာကျတော့ဒီလိုမဟုတ်ဘူးပြသူက color ကိုကန်တတာမဟုတ်ဘူး brush ရဲ့အားကိုပဲကန်တတာဖြစ်ပါတယ်ကျွန်တော်က opacity ကိုအပြည့်ထားပြီးတော့ flow ကို percentage နည်းနည်းပဲထားပြီးတော့ဆွဲမယ်ဆိုရင် opacity ကိုအပြည့်ထိ color ချေလို့ရတယ်ပေါ့နော် flow ဘလောက်ပဲနည်းပါစေ color ရဲ့ opacity 100% ဒီကိုတက်မှတ်ထားလဲဆိုရင် flow နည်းနည်းလေးနဲ့လည်းထပ်ပြီးတော့ color တန်ဖိုးအပြည့်ထိတစ်ချိန်နေနဲ့ဆွဲလို့ရပါတယ် opacity မှာကျတော့တစ်ချိန်နေနဲ့ color တန်ဖိုးအပြည့်ဆွဲလို့မရဘူးပြဘာလို့ဆိုတော့ opacity ကတစ်ချိန်နေနဲ့ color တန်ဖိုးကိုဒီလောက်အပြည့်ပဲထားမယ်လို့တက်မှတ်ထားတာဖြစ်ပါတယ်အခုဒီလောက်ဆိုရင် brush 2နဲ့ပတ်သက်ပြီးတော့တော်တော်လေးတည်ရပြီလို့ထင်ပါတယ်အခုဗီဒီယိုမှာတော့ brush 2နဲ့ပတ်သက်ပြီးတော့ beginner တွေအတွက်ဖြစ်ပြီးတော့နောက်ထပ်ဗီဒီယိုမှာတော့ brush 2ရဲ့ channel အကြောင်းအရာတွေကိုထပ်နောက်ထပ်ဗီဒီယိုမှာရှင်းပြပြီးတော့ပါမယ်အဲ Photoshop တို့လေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ထားလို့ရလို့ Facebook page ကိုလည်း like and follow လုပ်ထားလို့ရပါတယ်အလုံးမဲ့နောက်ထပ်ဗီဒီယိုမှာပြန်ကြပါ